င်္ဂလာပါရှင် VOA TV သတင်းလောအစီအစဉ်ကကြိုဆိုပါရစေ။ Washington DC မြို့တော် VOA American အသံကနေ TV စီစဉ်တွေကိုတိုက်ရိုက်ထုတ်လင်းပေးသွားပါမယ်ရှင်။မနက်ကမှငြိမ်းချမ်းရေးနဲ့အမျိုးသားရင်ကြားစီရေးဟာရေးအကြီးဆုံးကိစ္စဖြစ်ပြီးအစိုးရအသစ်ကဦးစားပေးဆောင်ရွက်နေတယ်လို့ဒေါက်ဆန်းစုကြည်ကကုလသမဂ္ဂအထူးညီလာခံမိန့်ခွန်းထဲမှာပြောသွားပါတယ်။ American အပါအဝင်ဒီမိုကရေစီနိုင်ငံတွေကစစ်တပ်တွေနဲ့မြန်မာစစ်တပ်အကြားတက်အချင်းချင်းထိပ်တွေ့ဆက်ဆံမှုပိုလို့ဖို့လိုလားတယ်လို့ဒေါက်ဆန်းစုကြည်ကနယူးယောက်မြို့အေရှားဆိုဆိုက်တီနဲ့တွေ့ဆုံပွဲမှာပြောသွားပါတယ်။မြန်မာနိုင်ငံခံခဲ့ရတဲ့အင်အကူမိန်းကလေးငယ်နှစ်ဦးဖြစ်ခေရှင်းဆောင်ရွက်တဲ့မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်အဖွဲ့ဝင်တချို့ကိုထိထိရောက်ရောက်ရေးယူရေးပြည်သူ့လူထုတော်မှအစိုးတင်သွင်းတာအောင်မြင်သွားပါတယ်။အခုပထမဆုံးနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ရှင်။လနဲ့ကိုင်ပြိပက္ခတွေနဲ့နှစ်ပေါင်းများစွာကြုံတွေ့နေရတဲ့မြန်မာနိုင်ငံမှာငြိမ်းချမ်းရေးနဲ့အမျိုးသားရင်ကြားစစ်ရေးဟာအရေးကြီးဆုံးကိစ္စဖြစ်တယ်လို့တဟမြန်မာအစိုးရတဲ့ဦးစားပေးဆောင်ရွက်နေတဲ့အရာဖြစ်တယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပေါ်ထူးနေကဒီကုလသမဂ္ဂအထွေထွေညီလာခံမိန့်ခွန်းမှာပြောကြားသွားပါတယ် It is a difficult and complex task that the new government of Myanmar is taking onငြိမ်းချမ်းရေးနဲ့အမျိုးသားရင်ကြားစစ်ရေးဟာမြန်မာအစိုးရအသည့်အတွက်အထူးကစိန်ခေါ်မှုကြီးတစ်ရပ်ဖြစ်တယ်လို့အစိုးရအသည့်အနေနဲ့စစ်မြေဦးစားပေးဆောင်ရွက်နေတဲ့ခက်ခဲရှုပ်ထွေးတဲ့လုပ်ငန်းကြီးတစ်ရပ်ဖြစ်တယ်ဆိုတာနဲ့ဒီအတွက်21ရာစုပင်လုံပြည်ထောင်စုငြိမ်းချမ်းရေးညီလာခံမကြသေးခင်တုန်းကပဲခေါ်ယူကျင်းပခဲ့တဲ့အကြောင်းတွေကိုတောင်းဆန်းစုကြည်ပြောသားခဲ့တာပါအစိုးရလွှတ်တော်တက်မတော်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနိုင်ငံရေးပါတီတွေလူမှုအခြေပြုအရက်ဖက်အဖွဲ့အစည်းတွေရဲ့ကိုယ်စားလှယ်တွေတက်ရောက်ကြတဲ့ဒီညီလာခံဟာအလုံးပါဝင်ရေးမှုနဲ့ပြည်ထောင်စုစိတ်ဓာတ်ကိုအခြေပြုထားတာဖြစ်ပြီးတဟငင်းကြီးအတွက်ပရမချီလန့်ဖြစ်တယ်လို့လည်းဒေါအောင်ဆန်းစုကြည်ကပြောသွားပါတယ်။ပေါ်လူနေ့ညနေပိုင်းမှာတော့ဒေါအောင်ဆန်းစုကြည်ဟာနယူးယောက်မြို့အေရှားဆိုဆိုက်တီအဖွဲ့မှာလုပ်တဲ့တွေ့ဆုံပွဲကိုတက်ရောက်စကားပြောခဲ့ပါတယ်။ဒီပွဲမှာလည်းဒီငင်းငယ်ရေးကိစ္စအပါအဝင်မြန်မာနိုင်ငံရင်ဆိုင်နေရတဲ့အခက်အခဲစိန်ခေါ်မှုတွေနဲ့နိုင်ငံတကာအတိုင်းဝိုင်းကဝိုင်းဝန်းကူညီပေးကြဖို့ဆိုတာတွေကိုပြောဆိုသွားပါတယ်။ဒီတွေ့ဆုံပွဲအကြောင်းပြည်စုံကိုနောက်ပိုင်းမှာရှုစားကြရအောင်ပါရှင်။ကိုလက်အင်ကချွေရင်းတဲ့အထင်းနှင်းပန်းနှိပ်စက်ခံခဲ့ရတဲ့အင်အကူမင်းကလေးငယ်နှစ်ဦးရဲ့အမှုကိုနှိမ့်နာကျေးယူညှိနှိုင်းဖြေရှင်းပေးခဲ့တဲ့မြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်အဖွဲ့ဝင်တချို့ကိုထိထိရောက်ရောက်အရေးယူဖို့အစိုးရတရက်ကိုတော့ဒီကနေ့ပြည်သူ့လွှတ်တော်မှာတင်သွင်းခဲ့တာမှာဒီအဆိုကိုဆက်လက်ဆွေးနွေးဖို့လွှတ်တော်ကိုယ်စားလှယ်တွေကကန့်ကွက်သူမရှိအတည်ပြုလိုက်ပါတယ်။ရန်ကုန်မြို့ကအင်းဝအချုပ်ဆိုင်မှာနှိမ့်စက်နှင်းပန်းခံရတဲ့အင်ကူမင်းကလေးနှစ်ဦးရဲ့အမှုမှာလူ့ခွင့်ရေးကော်မရှင်ကစက်သိန်း90နဲ့နှိမ့်နာကျေးယူချေအေးစေခဲ့တဲ့အပေါ်လူ့ခွင့်ရေးတက်ကြွဆောင်ရွက်သူတွေကဝိုင်းဝန်းဝေဖန်နေချိန်မှာပြည်သူ့လွှတ်တော်မှာလည်းအခုလိုအရေးကြီးအဆိုတင်သွင်းအတည်ပြုတာတွေဖြစ်လာတာပါ။ဒီဆိုကိုတော့ရန်ကုန်တိုင်းဒေသကြီးဒေါ်ပုံမျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးထေးဝင်းအောင်ခေါ်ဦးပြုံးချိုကတင်သွင်းခဲ့တာပါ။အေကူမင်းကလေးငယ်ရီအပေါ်ကျူးလွန်တဲ့အမှုကရာဇဝတ်မှုဖြစ်ပြီးကလေးငယ်ဥပဒေနဲ့အလုတ်သမားဥပဒေတွေကိုပါချိုးဖောက်နေတာကြောင့်ကြည်အေးလို့မရနိုင်တဲ့အမှုဖြစ်တဲ့အကြောင်းနဲ့အခုလိုဒီလူ့ခွင့်ရေးကော်မရှင်ကနေပြီးတော့ညှိနှိုင်းပြီးကြည်အေးပေးခဲ့တာဟာတိစဲဥပဒေကိုချိုးဖောက်တာဖြစ်တယ်လို့လည်းပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးထေးဝင်းအောင်ကတင်ပြခဲ့ပါတယ်။ဒီအကြောတွင်ဒီမြန်မာနိုင်ငံဥပဒေတန့်ရှင်းစေရေးအတွက်ရည်ရွယ်ဖွဲ့စည်းထားတဲ့ Hygienic Legal Clinic အဖွဲ့ကလည်းလူ့ခွင့်ရေးကော်မရှင်ကိုတရားစွဲဖို့ပြင်ဆင်နေပါတယ်ရှင်။ဆီးရီးယားနိုင်ငံကအဓိကကြတဲ့ဒေသတွေပေါ်မှာစစ်လေရင်ပြန်တမ်းနာတွေအဆုံးသတ်ဖို့အမေရိကန်နိုင်ငံသားရုံးဝန်ကြီးဂျွန်ကယ်ရီကတောင်းဆိုပြီးနိုင်ပိုင်းအတွင်းမှာပဲအလက်ပိုမျိုးအတွင်းကသဘုံတွေထိန်းချုပ်ရာဒေသအတော်များများပေါ်ထူးနေညနေပိုင်းတုန်းကလေကြောင်းကနေတိုက်ခိုက်တာခံရပါတယ်။တဟာလာပေါင်းများစွာကာလအတွင်းအပြင်းထန်ဆုံးတိုက်ခိုက်မှုလည်းဖြစ်ပါတယ်။အတိုက်ခံလှုပ်ရှားသူတွေကတော့ဒီတိုက်ခိုက်မှုဟာစီးရီးယားဆိုရလက်ချက်လို့ချက်ချင်းထောက်ပြပြောဆိုနေကြပြီးစီးရီးယားဆိုရဘက်ကတော့တစုံတရာမှတ်ချက်မပေးသေးပါဘူး။မင်းညားကလေကြောင်းတိုက်ခိုက်မှုတွေနောက်ပိုင်းဒီကနေ့မနက်ပိုင်းမှာလည်းအလက်ပုံမျိုးစင်ကြေပုံအရက်တွေမှာတိုက်ပွဲတွေပြင်းပြင်းထန်ထန်ပြန်ဖြစ်ပါတယ်။ပေါ်ရူးတိအစောပိုင်းကမြို့အရှိပိုင်းလေကြောင်းတိုက်ခိုက်မှုတွေအတွင်းမှာတော့အရက်သား12ဦးသေဆုံးခဲ့ရပြီးဒီအခြေအနေကအမေရိကန်နဲ့ရုရှားတို့ကြားဝင်ညှိနှိုင်းဆက်ဆက်ပေးထားတဲ့အဖြစ်ခက်ရစရည်အတွက်အဓိကအခက်အခဲဖြစ်လာစေပါတယ်ရှင်။အမေရိကန်ပြည်အောင်စုမြောက်ကာရိုလိုင်းနားပြည်နယ်ရှာလော့တ်မြို့မှာဒုတိယမြောက်များဆက်ပြီးတော့ဆန္ဒပြနေကြတာနဲ့အမျှပုံထူးနေညကလူတစ်ယောက်တနက်နေ့ပြစ်ဒဏ်ခံရပါတယ်။အာဖရိကန်နယ်ပွားအမေရိကန်နိုင်ငံသားတို့ကိုရဲတပ်ဖွဲ့ဝင်တို့ကပြစ်တက်ခဲ့တဲ့အပေါ်မှာမကျေနပ်ကြတဲ့သူတွေဆန္ဒပြနေကြတာပါ။မြောက်ကာရိုလိုင်းနားပြည်နယ်အုပ်ချုပ်ရေးမှူးကရှာလော့တ်မြို့မှာအရေးပေါ်အခြေအနေထုတ်ပြန်လိုက်ပြီးတော့ပြည်တွင်းကာကွယ်ရေးအရန်တပ်ဖွဲ့တွေကိုလည်းမြို့မှာချထားလိုက်ပါတယ်။ဆန္ဒပြပွဲတွေဟာညအုပ်ပိုင်းမှာငြင်းငြင်းကြံကြံရှိခဲ့ပေမဲ့နောက်ပိုင်းမှာတော့ရုံးရင်းစံခက်အခြေအနေတွေကိုပြောင်းသွားပြီးအတီကယုံနေနေရဲတွေနဲ့ဆန္ဒပြသူတွေအကြားထိတ်တိုက်တွေ့ရတာဖြစ်ခဲ့ပါတယ်။ရဲတွေကမြောက်ယူဘုံတွေတုံးပြီးတော့လူစုခွဲဖို့ကြိုးစားခဲ့ပါတယ်။ဆိုင်ပဒင်းပေါက်တွေကိုလူတချို့ကရိုက်ခွဲတယ်လို့လမ်းပေါ်မှာမိရှို့တာတွေလည်းရှိခဲ့တာပါ။ဒီကနေ့မနေ့အစောပိုင်းမှာတော့အခြေအနေကအများအပြားငြိမ်သက်နေပါတယ်။
လူတယောက်ကိုရဲတပ်ဖွဲ့ဝင်မဟုတ်တဲ့အခြားအရဲသားတယောက်ကပုတ်ထူးနေမှာတနက်နေ့ပြစ်တာကြောင့်သေဆုံးသွားတယ်လို့မြို့အုပ်ချုပ်ရေးအဖွဲ့ကအစောပိုင်းမှာပြောပေမဲ့နောက်ပိုင်းကျတော့အဲ့ဒီလူဟာအပြင်းထန်ဒဏ်ရာရသွားတာလို့ပြောပါတယ်။ရဲတပ်ဖွဲ့ဝင်၄ယောက်ဟာလည်းဒဏ်ရာရပေမဲ့ဘယ်သူမှတော့အသက်အန္တရာယ်ဆိုရင်ရတဲ့အခြေအနေမရှိဘူးလို့ရှာလော့မြို့ရဲတပ်ဖွဲ့ကပြောပါတယ်။စနပြပွဲတွေစဖြစ်တဲ့အင်္ဂါနေ့ညတော့ကရဲတပ်ဖွဲ့ဝင်16ဦးအပါအဝင်လူ24ယောက်လောက်ဒဏ်ရာရခဲ့ပါတယ်ရှင်။အီရတ်နိုင်ငံမြောက်ပိုင်းကစစ်အခြေစိုက်စခန်းတွေကိုဒုံးကျည်တမမဟုတ်အမြောက်ကြီးတစ်ခုနဲ့ပစ်ခတ်ခဲ့တာဟာ IS အစိုးရအဖွဲ့ရဲ့လက်ချက်လို့တန်တရားရှိထားပြီး Master Agent လို့ခေါ်တဲ့ဓာရုအစိတ်တန်းငွေပါကောင်းပါနိုင်တယ်လို့ American စစ်ဘက်အရာရှိတူကပြောပါတယ်။ Kiara West လေတပ်အခြေစိုက်စခန်းအင်္ဂါနေ့ကတိုက်ခိုက်ခံရတာမှာထိခိုက်သူတဦးတယောက်မှတော့မရှိဘူးလို့အမေရိကန်အရာရှိတဦးကပင်တဝစစ်ဌာနချုပ်မှသတင်းတောက်တွေကိုပြောပါတယ်။ဒါမြတိုက်ခိုက်ခံရချိန်မှာစခန်းအတွင်းအမေရိကန်စစ်သားများနဲ့ကြီးရှိနေကြတာပါ။အခြေစိုက်စခန်းရဲ့လုံခြုံရေးအဝင်းဝိုင်းအတွင်းကိုကြာရောက်ခဲ့တဲ့ဒုံးကျည်နယ်တိုက်ခိုက်မှုဟာဆိုရင်စီးအရာတိတ်ပြီးတော့အရေးမပါတဲ့တိုက်ခိုက်မှုဖြစ်တယ်လို့တပ်ဖွဲ့ရဲ့လုပ်ငန်းတွေအပေါ်မှာလည်းတည်ရောက်မှုမရှိပါဘူးလို့တာဝန်ရှိသူတွေကပြောပါတယ်။အရေးစစ်သွေးကြွတွေပြီးခဲ့တဲ့နှစ်နှစ်အတွင်းထိန်းချုပ်ထားခဲ့တဲ့အီရတ်နိုင်ငံမြောက်ပိုင်းကမိုးစုံမျိုးကိုတိုက်ခိုက်ဖို့အီရတ်တပ်ဖွဲ့တွေဖြင်းစီရာစခန်းအဖြစ် KR West အခြေစိုက်စခန်းကိုအသုံးပြုနေတာဖြစ်ပါတယ်။အခြေစိုက်စခန်းအတွင်းကိုကြာရောက်ခဲ့တဲ့လက်နက်ကြီးအပိုင်းစာတစ်ခုထဲမှာစီရီပင်ချန်နေတဲ့အမဲရောင်ပိုင်းစာတစ်ခုကိုတွေ့ရတယ်လို့လည်းတာဝန်ရှိသူတွေကပြောပါတယ်။စစ်ဆေးမှုနှစ်ခုလုပ်ခဲ့ပြီးတော့ပထမစစ်ဆေးမှုရလဒ်မှာတော့ Master Agent လို့ခေါ်တဲ့ဓာရုအစိတ်တွေပါဝင်နိုင်တယ်ဆိုတဲ့အချက်ကိုတွေ့ရပြီးဒုတိယစစ်ဆေးမှုမှာတော့မတွေ့ရပါဘူး။တတိယအပိုင်းစာတစ်ခုကိုတော့နောက်ထပ်စစ်ဆေးမှုတွေလုပ်နိုင်ဖို့အတွက်တက်ခွဲခန်းကို post ထားတယ်လို့တာဝန်ရှိသူတွေကပြောပါတယ်ရှင်။ကမ္ဘာတဝန်းမှာဒီ pre-sewa ဆေးမတိုးတော့တဲ့ပြဿနာပုံမကြီးမလာတဲ့အပေါ်အပြင်းထန်သတိပေးချက်တွေလည်းရှိလာတာကြောင့်ပေါ်ထူးနေကဒီနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှာအရေးပေါ်အဆင့်မြင့်အစည်းအဝေးတရက်ခေါ်ရတဲ့အခြေအနေရောက်ခဲ့ပါတယ်။အရင်ကယောဂပိုးတစ်ခုခုဖြစ်တဲ့အခါမျိုးမှာဘက်တီးရီးယား virus ပိုးကပ်ပါးကောင်နဲ့မှိုတွေကိုအအောင်မြင်မြင်သတ်နိုင်ခဲ့တဲ့ pre-sewa ဆေးတွေနဲ့တခြားဆေးဝါးတွေဟာအခုအခါမှာဆေးမတိုးတော့တဲ့အခြေအနေကိုရောက်လာခဲ့တာပါဆေးဝါးတွေကိုမမှန်မကန်သုံးဆွဲတာတွေကြောင့်တစ်ချိန်ကအစွမ်းထက်ခဲ့တဲ့ pre-sewa ဆေးတွေသက်ရောက်မှုကင်းမဲ့လာခဲ့တာပါ TB နဲ့ pneumonia အဆုတ်အေးမိတာလို့ယောဂမျိုးတွေအတွက်ထိရောက်တဲ့ကုသမှုတွေမရတာကြောင့်ကမ္ဘာတစ်ဝန်းမှာနှစ်ဆင်းသန်းနေရှိတဲ့လူတွေသေဆုံးနေရပါတယ်pre-sewa ဆေးမတိုးတော့တဲ့ပြဿနာဟာကမ္ဘာလုံးဆိုင်ရာစီးပွားရေးကိုဆူဆူဝါးဝါထိခိုက်တဲ့အဆင့်အထိဖြစ်လာစေနိုင်တယ်လို့အဲ့ဒါဟာဒီ2008ခုနှစ်ကဗဏ္ဍာရေးအကျက်အတဲကြုံခဲ့ရချိန်တုန်းကထပ်တောင်းပို့ပြီးတော့ဆိုးွားနိုင်တယ်လို့ဒီလအစောပိုင်းတုန်းကကမ္ဘာ့ဘဏ်ကထုတ်ပြန်တဲ့အစီရင်ခံစာထဲမှာဖော်ပြထားပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကမ္ဘာ့ဘဏ်နဲ့တခြားကုလသမဂ္ဂနဲ့ဆက်ဆံနေတဲ့အဖွဲ့အစည်းတွေအနေနဲ့ကတော့ pre-sewa ဆေးမတိုးတော့တဲ့ပြဿနာကိုဖြေရှင်းနိုင်ဖို့အတူပူးပေါင်းဖြေရှင်းဆောင်ရွက်သွားကြမှာဖြစ်ပြီးတော့ဘယ်လိုနည်းလမ်းတွေလှုပ်ဆောင်သွားမယ်ဆိုတာကိုတော့လာမယ့်2018ထွေထွေညီလာခံမှာတင်ပြကြမှာဖြစ်ပါတယ်ရှင်။ဖိလစ်ပိုင်သမ္မတရော်ဒရီဂိုဒူတာတေကပြည်ရင်းပြည်ပါလူ့ဝင်ရေးအဖွဲ့တွေဝေဖန်နေတဲ့သူ့ရဲ့မွေးရေးဆေးဝါးတိုက်ဖျက်ရေးလှုပ်ရှားမှုတွေနဲ့ပတ်သက်လို့လာရောက်စုံစမ်းဖို့ကုလသမဂ္ဂနဲ့ဥရောပသမဂ္ဂ EU ရာရှိတွေကိုဖိတ်ခေါ်တဲ့အကြောင်းဒီကနေ့ပြောဆိုလိုက်ပါတယ်။ရဲတပ်ဖွဲ့ရဲ့အဆိုအရတရားမဝင်မှုရဲ့ဆေးဝါးရောင်းဝယ်မှုတွေနဲ့ဆက်ဆက်ပြီးပြီးခဲ့တဲ့သတင်းဆက်တပတ်အတွင်းလူပေါင်း3000နီးပါးတပ်ဖြတ်ခံခဲ့ရတဲ့အကြောင်းဒီထဲမှာ3ပုံ2ပုံနီးပါးကိုတော့ဘယ်သူဘယ်ဝါမသိရတဲ့လူတွေကတပ်ဖြတ်ခဲ့တာဖြစ်ပြီးကျန်တဲ့သူတွေကတော့ရဲတပ်ဖွဲ့ရဲ့စစ်စီအတွင်းမှာတပ်ဖြတ်ခံရတာလို့ဆိုပါတယ်။ဒီကနေ့ Miss Miss Oriental ခရိုင်မှာပြောကြားခဲ့တဲ့မိကွန်းအတွင်းသမ္မတဒူတာတေကကုလသမဂ္ဂအထွေထွေမှုချုပ်ဘန်ကီမွန်းကိုလည်းမကောင်းဆိုးဝါလို့ခရိုင်ရိုင်း3လုံးရည်ညွှန်းပြောပါတယ်။လူခွေရင်နဲ့ပတ်သက်လို့ကုလသမဂ္ဂနဲ့ဥရောပသမဂ္ဂ EU တို့ကသူ့ကိုမေးခွန်းထုတ်ရင်သူကလည်းဒီမကောင်းဆိုးဝါးတွေကိုပြန်ပြီးတော့မေးခွန်းထုတ်အနိုင်ပြောနိုင်လဲစောင့်တာကြည့်ကြလို့ဆိုပြီးတော့ Mr. Dudate ကပြောသွားပါတယ်ဒူဒါတေရဲ့မူရစ်ဆေးဝါးတိုက်ဖျက်ရေးလှုပ်ဆောင်မှုတွေနဲ့ပတ်သက်ပြီးစိုးရိမ်မကင်းဖြစ်တဲ့အကြောင်း EU ကပြောဆိုခဲ့တဲ့အပေါ်မှာဒူဒါတေက EU အနေနဲ့သူ့ကိုသမ္မတတရားအဖြစ်နဲ့တတိတစားဆက်ဆံရလိမ့်မယ်ဆိုပြီးတော့ဗိုလ်ထုနေတော့ကပြောဆိုခဲ့တယ်လို့အဲ့ဒီနောက်ဒီကနေ့သူ့ရဲ့နောက်ဆုံးမှတ်ချက်စကားလည်းထွက်လာတာပါရှင်အင်ဒိုနီးရှားနိုင်ငံဂျာဗာကျွန်းမှာမုတ်တုံမိုးပြင်းပြင်းထန်ထန်ရွာတာကနေရေကြီးပြီးမြေပြိုတာတွေကြောင့်ဂရုတ်နဲ့စိမ့်တန်အရက်တွေမှာသေဆုံးသူ26ယောက်ထဲမှနေရှိပြီးတော့နောက်ထပ်18ဦးပျောက်ဆုံးနေတဲ့အကြောင်းအင်ဒိုနီးရှားအစိုးရအရာရှိတွေကဒီကနေ့ပြောပါရယ်ရေပြင်းထန်အဆိုးဆုံးခံရတဲ့အနောက်ဂျာဗာပြည်နယ်ဂရတ်အရက်တစ်ခုထဲမှာတင်မဲ့အင်္ဂါနေ့ညကမြစ်နှစ်ခုရေရှမ်းခဲ့ပြီးတဲ့နောက်သေဆုံးသူ23ယောက်ရှိပြီးတော့13ယောက်ပျောက်ဆုံးနေပါရယ်သေဆုံးတဲ့သူတွေအထဲမှာအသက်10လအရွယ်ကလေးငယ်တဦးနဲ့တခြားဒီကလေးရှိရောက်လဲပါဝင်တယ်လို့နိုင်ငံတော်သဘာဝဘေးရန်ရဲ့ဆိုင်ရာတုံ့ပြန်ကင်တွေရေးဌာနကပြောပါတယ်။ရွာသူရွာသားတထောင်လောက်ကိုတော့ဘေးလွရာစစ်တပ်စစ်တမ်းလျားတချို့နဲ့ဒီတခြားယာယီကိုလိုရေးစခန်းတွေရှိရာကိုရွှေ့ပြောင်းပေးထားတဲ့အကြောင်းဒီဖွဲ့ကပဲပြောပါတယ်။စုံတန်းအရက်မှာတော့မြေပြိုတာကြောင့်လူနေအိမ်နှလုံးမြေအောင်မြုပ်သွားခဲ့ပြီးပလီကျောင်းတစ်ခုလည်းထိခိုက်ပျက်စီးခဲ့တယ်လို့သိဆုံးသူ၃ဦးနဲ့ပျောက်ဆုံးသူ၂ဦးရှိတယ်လို့ဆိုပါတယ်။ရွာသူရွာသား100လောက်ကိုလည်းဘေးလွရာရွှေ့ပြောင်းပေးခဲ့ပါတယ်။
ပြည်ရဲ့ဒေသနှစ်ခုပေါင်းမှာဒဏ်ရာရသူကတော့30ကျော်ရှိပါတယ်။မြစ်ချောင်းတွေအနီးရေကြီးရေလျှံတဲ့နေရာတွေဒါမှမဟုတ်တောင်တန်းတွေပေါ်မှာနေထိုင်သူတန်းတဲ့ခြေရှိတဲ့အင်ဒိုနီးရှားနိုင်ငံမှာအခုလိုမိုးကြီးတဲ့အခါမျိုးမှာရေကြီးရေလျှံတာတွေနဲ့မြေပြိုတာတွေကြဲကြဲပြန့်ပြန့်ဖြစ်လေရှိပါတယ်ရှင်။ဆလပီတဲ့ဆောင်းမတွေကိုတင်ပြပေးတော့ပါမယ်ရှင်။မေကေပြည်တော်စုအပါအဝင်ဒီမိုကရေစီနိုင်ငံတွေကစစ်တပ်တွေနဲ့မြန်မာစစ်တပ်အကြားတက်အချင်းချင်းထိတွေ့ဆက်ဆံမှုတွေပိုတိုးလာတာကိုလိုလားတဲ့အကြောင်းနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကနယူးယောက်မြို့အေရှားဆိုဆိုက်တီနဲ့တွေ့ဆုံပွဲမှာပြောဆိုသွားပါတယ်။ဒီမိုကရေစီနိုင်ငံတွေမှာစစ်တပ်ကနိုင်ငံရေးမှာဝင်ရောက်ချေလှယ်တာမျိုးမရှိတာကိုမြန်မာစစ်တပ်အနေနဲ့လေ့လာခွင့်ရမှာဖြစ်ပြီးဗြိတိန်စစ်တပ်ဆိုရင်အများလေးစားတဲ့စစ်တပ်တစ်ခုဖြစ်တဲ့အကြောင်းနှိုင်းယှဉ်ပြောဆိုသွားပါတယ်။မနေ့ကဆွေးနွေးပွဲအတွင်းဒေါအောင်ဆန်းစုကြည်ရဲ့ပြောဆိုချက်တွေကတချို့ကိုတော့ဦးသိန်းထိုင်ဦးကကောက်နှုတ်တင်ပြပေးပါလိမ့်မယ်ရှင် I disagreed with that. ဒီမိုကရေစီနိုင်ငံဒီမှာစစ်တပ်ဟာနိုင်ငံရေးမှာပါဝင်စရာမလိုပဲသူ့ဘာသာသူယက်တီနိုင်တဲ့ကိုပိုင်ခန့်ကန်တာရှိတဲ့အကြောင်းဒေါအောင်ဆန်းစုကြည်ကမနေ့ကအေရှားဆိုဆိုက်တီနဲ့တွေ့ဆုံတဲ့ပွဲမှာအလေးအနက်ပြောဆိုသွားပါတယ်မြန်မာနိုင်ငံမှာယူကော့ပွဲရလဲအရာရသားစုကတက်လာတယ်ဆိုပေမဲ့လည်းဖွဲ့စည်းပုံအခြေခံဥပဒေအရစီအိုချိုရဲ့တည်ရောက်မှုရှိနေစေဖြစ်တာကိုသူကလေးနဲ့ပြောသွားပါတယ် Since coming to the United States I've been congratulated by many people many times and always I say to them it's not yet the time for congratulations ကျမအမေရိကန်ပြည်ထောင်စုကိုရောက်လာခဲ့တဲ့အခါလူတွေအများအပြားအချိန်ပေါင်းများစွာဂုဏ်ပြုချီးကျူးနေကြပါတယ်ကျမအမြဲပြန်ပြောတာကဂုဏ်ပြုရမယ့်အချိန်မဟုတ်သေးပါဘူးကျမတို့ဟာခရီးအစမှာပဲရှိပါသေးတယ်။ဂုံပြူချီချူခံနိုင်ဖို့အတွက်ခရီးအဝေးကြီးသွားရပါအောင်မယ်။မြန်မာနိုင်ငံဒီမိုကရေစီဖော်ဆောင်ရေးအတွက်အခုမှစတင်တာပါ။2011ခုနှစ်အရသာအစိုးရဖွဲ့စည်းနိုင်ခဲ့တာကိုဒီမိုကရေစီစတင်ပြီလို့လူအတော်များများကထင်ကြပါတယ်။ဒါပေမဲ့အစိုးရအဖွဲ့ထဲမှာ80ရာခိုင်နှုန်းဟာစစ်တပ်အငြင်းစားတွေဖြစ်နေတယ်ဆိုတာလူအတော်များများမသိကြပါဘူး။နေပေါင်းများစွာလက်နက်ကင်ပဋိပက္ခတွေနဲ့ကြုံခဲ့ရတဲ့မြန်မာနိုင်ငံမှာရင်းချိုင်းဆောင်ရွက်နိုင်မယ့်အခြေအနေလမ်းစုံလမ်းကွာကိုရောက်နေပြီလို့လည်းဒေါအောင်ဆန်းစုကြည်ကပြောပါတယ်။ဒီအတွက်ရင်းချိုင်းလမ်းစာကိုလမ်းခင်းပေးခဲ့တဲ့အရင်အစိုးရကိုလည်းကျေးဇူးတင်တဲ့အကြောင်းဒေါအောင်ဆန်းစုကြည်ထည့်သွင်းပြောကြားသွားပါတယ်။ We are now at a time at a juncture of our history where we have the opportunity to put an endto internal conflict ကျမတို့နိုင်ငံဟာအခုအခါမှာပြည်ရင်းစစ်ကိုအဆုံးသတ်နိုင်မဲ့လမ်းစုံလမ်းကွာကိုရောက်ရှိနေပါပြီ။ဒါကြောင့်ငြိမ်းချမ်းရေးဖြစ်စဉ်ကိုကျမတို့အထူးအလေးအနက်ထားပါတယ်။မကြသေးခင်ကဒီဖြစ်စဉ်ကိုစတင်ခဲ့တဲ့အရင်အစိုးရကိုပဲအထူးကျေးဇူးတင်ပါတယ်။သူတို့ဟာတိုင်းရင်းသားအင်အားစုမျိုးစုံနဲ့အပြည့်အခက်ရက်စဲရေးကိုစတင်ဆွေးနွေးခဲ့ပါတယ်။ဒါဟာမပြီးဆုံးသေးပါဘူး။ဒီနေ့ဝယ်မှာအော်စတြေးလျနိုင်ငံရဲ့ဝန်ကြီးချုပ်ဟောင်းအေရှားဆိုဆိုက်တီလက်ရှိဥက္ကဋ္ဌကေဗင်ရတ်ကပေးသက်ကူစားမိခွန်းတွေကိုမေးခဲ့တာပါမြန်မာနိုင်ငံဘောအမေရိကန်ပြည်ထောင်စုရဲ့စီးပွားရေးအရာပိတ်ဆို့တန်ခတ်မှုရုပ်သိမ်းမှုတောင်းဆိုတာကစွန့်နေသေးတယ်ဆိုပြီးတော့ဝေဖန်မှုတွေရှိနေတာနဲ့ပတ်သက်လို့လဲစီးပွားရေးအရာကိုယ့်ဘာသာကိုယ်ယက်တည်နိုင်အောင်ကြိုးစားဖို့အချိန်ရောက်ပြီလို့ယုံကြည်တဲ့အတွက်အခုလိုဆုံးဖြတ်လိုက်တာဖြစ်တဲ့အကြောင်းဒေါအောင်ဆန်းစုကြည်ကရှင်းပြပါတယ်မြန်မာပြည်သူတွေအတွက်လောကင်ဖန်တီးပေးနိုင်မယ်ချင်းဒီမြုံနယ်မှုတွေလိုအပ်နေတဲ့အကြောင်းကိုလည်းသူကဆွေးနွေးပွဲမှာပြောဆိုသွားပါတယ် The main thrust of our economic policy is job creation because we need that tomorrow စီးပွားရေးမူဝါဒရဲ့အဓိကတွန်းအားကအလို့အခိုင်ဖန်တီးပေးနိုင်ဖို့ပါတိုင်းပြည်ကိုအများဆုံးဖွံ့ဖြိုးတိုးတက်အောင်လုပ်နိုင်ဖို့ဒါအဓိကကျမတို့လိုအပ်ပါတယ်တိုင်းပြည်မှာအလုပ်လက်မဲ့နှုန်းကတိတ်ကိုများပါတယ်အလို့အခိုင်အခြေအနေမှာလူတွေမမြင်ရတဲ့မသိတာတွေလည်းအများကြီးရှိနေပါတယ်ဘလောက်အထိစိုးနေတယ်ဆိုတာကိုတိတိကျကျကိန်းကနန်းနဲ့ပြောနိုင်တဲ့အခြေအနေတောင်မရှိပါဘူးတေးကြတာကတော့ကျမတို့နိုင်ငံကလူတွေဟာနေဆက်တွေကိုဖြတ်ပြီးတရားမဝင်အလုပ်သမားတွေအဖြစ်တရုတ်အထူးသဖြင့်ထိုင်းပေါ်လေမလေးရှားနိုင်ငံတွေမှာထွက်အလုပ်လုပ်နေကြရပါတယ်ဒါကအလုပ်လက်မဲ့ပြဿနာဟာကြီးမားတဲ့ပြဿနာတစ်ခုဆိုတာကိုပြသနေတာပါမိသားစုတွေကွဲကွာခဲ့ရတယ်ရွာတွေမှာဆိုရင်အလုပ်လုပ်နိုင်ဆုံးအရွယ်လူငယ်တွေမရှိသလောက်ဖြစ်ရပါတယ်ရခိုင်ပြည်နယ်အတွင်းမှာကုလသမဂ္ဂအတွင်းမှူးချုပ်ဟောင်းကိုဖီအနန်ဦးဆောင်နဲ့အကြံပေးကော်မရှင်ဖွဲ့စည်းထားတဲ့အခြေအနေနောက်လူ့အဖွဲ့အစည်းတွေကြားတင်းမာမှုရောပါးကြီးကျိုးပန်းနေတဲ့အနေအထားတွေအပြင်အာဆီယံနိုင်ငံတွေနဲ့ဆက်ဆံရေးအခြေအနေပြည်တွင်းငြိမ်းချမ်းရေးနဲ့ဒီမိုကရေစီအတွင်းကူးပြောင်းရေးကာလအနေအထားအားလုံးကို
ေရှားဆိုဆိုက်တီနဲ့တွေ့ဆုံပွဲမှာဒေါ်အောင်ဆန်းစုကြည်ကြေကြေပြန့်ပြန့်ပြောဆိုသွားခဲ့ပါတယ်ခင်ဗျာ American သမ္မတရွေးကောက်ပွဲအတွက်သမ္မတလောင်းတွေဖြစ်ကြတဲ့ Democrat Party သမ္မတလောင်း Hillary Clinton နဲ့ Republican Party က Donald Trump တို့စကားစစ်ထိုးပွဲ၃ကြိမ်ကျင်းပဖို့ရှိပြီးတော့တနင်္လာနေ့မှာတော့ဒီ New York ပြည်နယ် Hempstead မှာပထမဆုံးအကြိမ်စကားစစ်ထိုးပွဲကိုကျင်းပမှာပါသမ္မတလောင်း၂ယောက်ကြားသူမသားကိုမသားအကြိမ်နဲ့ရှင်ပြိုင်နေရတဲ့အချိန်တွေမှာစကားစစ်ထိုးပွဲတွေကရွေးကောက်ပွဲအပေါ်အထူးသက်ရောက်မှုရှိတယ်ဆိုတဲ့သမိုင်းကြောင်းတွေရှိခဲ့တာကြောင့်လည်းဒီစကားစစ်ထိုးပွဲတွေကို American ပြည်သူတွေအာရုံစိုက်နေကြပါတယ်။ဒီကြောင့် VU သတင်းတောက်ဂျင်မတ်လုံသတင်းပေးပို့ထားတာကိုနန်းလောင်ကတင်ပြပေးပါလိမ့်မယ်ရှင်။1960ခုနှစ်သမရလောင်းတို့ရဲ့စကားစစ်ထိုးပွဲကိုရုပ်မြင်သံကြားကနေပထမဆုံးထုတ်လွှင့်ခဲ့တဲ့အချိန် Republican တို့သမရ Richard Nixon နဲ့ Massachusetts ပြည်နယ် Democratic အထက်လွှတ်တော်အမတ် John F. Kennedy တို့ဆွေးနွေးခဲ့ကြတာပါ We must give this country leadership. ကနေဒီရဲ့စနစ်တကျလေ့ကျင့်ထားတဲ့ဆွေးနွေးပြောဆိုချက်တွေကြောင့်သူထက်အတွေ့အကြုံပိုရင်းနဲ့ Nixon ကိုကပ်ပြီးတော့ရွေးကောက်ပွဲမှာအနိုင်ရစေခဲ့ပါတယ်။ဒါကိုကြည့်ရင်သမရလောင်းစကားစစ်ထိုးပွဲတွေဘလောက်အရေးပါတယ်ဆိုတာပြနေပါတယ်လို့ကျွမ်းကျင်သူတဦးဖြစ်တဲ့ George Mason တက္ကသိုလ်က Jeremy Mayer ကပြောပါတယ်It establishes status. စကားစစ်ထိုးပွဲကနေကိုယ်နိုင်ငံရေးရည်တည်မှုကိုတိဆောက်ပြရပါတယ်။ကိုယ့်ထက်ပိုပြီးထင်ရှားတဲ့သူနဲ့အကျိနဲ့သူမသားကိုမသားဆွေးနွေးနိုင်တဲ့အခါတွေမှာကိုယ့်ရည်တည်ချက်ကိုပြသခွင့်ရတတ်ပါတယ်။1986ခုနှစ်စကားစစ်ထိုးပွဲမှာသမ္မတဂျယ်ရီဖို့ဒ်ကဒီမိုကရက်တစ်သမ္မတလောင်းဂျီမီကာတာနဲ့ရှင်ပြိုင်နေတဲ့အချိန်ဥရောပအရှေ့ကျမှာဆိုဗီယက်ပြည်ထောင်စုရဲ့ဩဇာလွှမ်းမိုးမှုမရှိပါဘူးဆိုပြီးစကားမှားသွားခဲ့တဲ့အတွက်အထင်နာခဲ့ရပါတယ်။ There is no ဂျမီကာရာကဂျယ်ရီဖို့ဒ်ရဲ့အမားကိုနင်းပြီးတော့ထိုးနှက်နိုင်ခဲ့တာကြောင့်နှစ်ဖက်အကျိတ်နဲ့ရှင်းနေရတဲ့အချိန်မှာဂျယ်ရီဖို့ဒ်အရေးနိုင်ခဲ့ပါတယ်။ဒါဟာစကားစစ်ထိုးပွဲရဲ့အရေးပါမှုကိုပြနေတာပါပဲလို့ George Town တက္ကသိုလ်ကစတီဗင်ဝိန်းကပြောပါတယ်။ Presidential debates are important in presidential ကိုယ်စားလှယ်လောင်းနှစ်ယောက်သူမသားကိုမသားအကျိတ်နဲ့အနေထားမျိုးမှာစကားစစ်ထိုးပွဲရဲ့အခမ်းကဏ္ဍကအရေးကြီးပါတယ်။လူတွေကစကားစစ်ထိုးပွဲကိုကြည့်ပြီးသူတို့ဘဲကိုယ်စားလှယ်ကိုအခိုင်အမာထောက်ခံမလဲဆုံးဖြတ်ကြတာပါဂျီမီကာတာနဲ့ဂျယ်ရီဖို့ဒ်တို့စကားစစ်ထိုးပွဲအပြီးနောက်လေးနှစ်အကြာမှာ Republican ဖက်က Ronald Reagan ကိုဂျီမီကာတာရှုံးနိမ့်ခဲ့ပါတယ် Ronald Reagan ကစကားစစ်ထိုးပွဲတွေမှာအသာစီးရခဲ့ပါတယ် Next Tuesday all of you will go to the polls Ronald Reagan ကမဲဆန္ဒရှင်တွေကိုခမရို့ဆုံးဖြတ်တဲ့အခါကိုကိုကိုပြန်မင်းရင်ကောင်းမယ်လို့ကျွန်တော်ထင်တယ်။ပြီးခဲ့တဲ့လေးနှစ်ကနေစရင်ခမရို့အတွက်ဘာများပိုးပြီးတော့ထူးခြားလာမလဲဆိုတာဆုံးဖြတ်စီချင်ပါတယ်လို့ Ronald Reagan ကမိခွန်းထုံရင်ပန်ကြားခဲ့ပါတယ်။ George Mason တက္ကသိုလ်က Jeremy Mayer ကမကြသေးခင်နှစ်တွေကစပြီးကိုယ်စားလှယ်လောင်းတွေကစကားစစ်တိုးပွဲတွေအတွင်းမှာကြီးမားတဲ့အမားမလုံးမိအောင်ပိုးကူးယူဆိုင်လာကြတယ်လို့ပြောပါတယ်။ People aren't watching themas much as they use စကားစစ်ထိုးပွဲဒါရိုက်ထုတ်လွှင့်ချက်တွေကိုလူတွေကအရင်ကလောက်မကြည့်ကြတော့အရင်တုန်းကလောက်ဩဇာမရှိဘူးလို့ထင်နေကြပါတယ်ဒါပေမဲ့တခုခုမှားတာတွေ့ရင်တော့ Facebook မှာ YouTube မှာအဲ့ဒီအမှားလေးတွေကိုပဲပြန်ကြည့်လို့ရနေတော့အမှားလုံးမိတာကပိုပြီးသိတာလာပါတယ်အခုကျင်းပတော့မဲ့ Hillary Clinton နဲ့ Donald Trump တို့နှစ်ယောက်ကြားစကားစစ်ထိုးပွဲကတော့လူအကြည့်ဆုံးအခြေအတင်းဆွေးနွေးပွဲဖြစ်မယ်လို့ရွေးကောက်ပွဲလေ့လာသူတွေကမျှော်လင့်ထားပါတယ်နှစ်ဖက်စလုံးအတွက်နိုင်ငံရေးအရာအရင်အနေကြီးပြီးအမားသိမ့်မခံတဲ့ဆွေးနွေးပွဲလို့သတ်မှတ်ထားတာဖြစ်ပါတယ်ရှင်2011ခုနှစ်ကလစ်ဗျောင်းကောင်းဆောင်ကဒါဖီပြုတ်ကျအောင်ဗြိတိန်နဲ့ပြင်သစ်တို့ဝင်ရောက်ဆွတ်ဖက်ခဲ့တဲ့ကိစ္စကိုဗြိတိန်ပါလီမန်အဖွဲ့တစ်ခုကအပြင်းထန်ဝေဖန်လိုက်ပါတယ်ပြုတ်ကျသွားပြီးတဲ့နောက်ဘာဆက်လုပ်မယ်ဆိုတဲ့အစီအစဉ်မရှိတဲ့အတွက်လစ်ဗျားနိုင်ငံဟာအာနာလုစစ်အုပ်စုတွေဖေဟိုဖေရဲဖြစ်သွားခဲ့ရပြီးတော့ IS အကြမ်းဖက်အဖွဲ့ရဲ့ခြေကုပ်စခန်းဖြစ်သွားရတယ်လို့သူတို့ရဲ့အစင်ကစားမှာဖော်ပြထားပါတယ်ဖီယိုဒန်ဒါဟင်နရီရစ်ချ်ဝဲလန်ဒန်ကနေပေးပို့တဲ့သတင်းတော်ကိုတော့ဦးကျော်စန်းသားကဆက်ပြီးတော့တင်ပြပေးပါလိမ့်မယ်ရှင်။2017စက်တင်ဘာလတုန်းကဘင်ဂါဇီမြို့လီဘာတီရင်ပြင်ကလက်ခုပ်အော်ပါပေးနေရတဲ့လူအုပ်ကြီးရှင်မှာထိုစဉ်ကဗြိတိန်ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်နဲ့ပြင်သစ်သမ္မတနီကိုလာဆာကိုဇီတို့ဟာရင်ကော့ပြီးအောင်ပွဲခံခဲ့ကြပါတယ်။သူတို့ရဲ့ပူးတွဲလေကြောင်းနဲ့ဒုံးကျည်စစ်စင်ရေးကြောင့်လီဗျာအာနာရှင်မွမ်မာဂဒါဖီအစော့တလျင်ပြုတ်ပြသွားခဲ့ပါတယ်။လီဗျာကောင်းဆောင်ကသဘုံတွေစိမ့်ပိုက်ထားတဲ့ဘင်ဂါဇီကိုဝင်တိုက်တော့မယ်လို့ချင်းချောက်ခဲ့တာပါ။ဒါပေမဲ့အရာသားတွေအတွက်ဘလောက်အန္တရာယ်ရှိနိုင်တယ်ဆိုတာဗြိတိန်ပြင်သစ်တို့စမ်းစစ်ဖို့ပြက်ကွက်ခဲ့တယ်လို့ဗြိတိန်ပါလီမန်နိုင်ငံသားဆက်ဆံရေးကော်မတီရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ The decision makers here were being presented ဆုံးဖြတ်ချက်မှတ်သူတွေကိုတင်ပြနေတာကဘင်ဂါဇီမှာသွေးကြောင်းစီးမဲ့အခြေအနေဖြစ်နေပြီးတခုခုဝင်လို့မှဖြစ်တော့မယ်ဆိုပြီးတင်ပြနေတာပါ။
ဘောလ်ကန်စပွဲတော့ငါပြက်ကွက်မှုရှိခဲ့ဘူးရာကြောင့်လည်းအစောတလျင်ဆုံးဖြတ်ဖို့ဖြစ်သွားခဲ့တယ်လို့ Brisbane Blanca ကလို့ဆက်ရှင်ပါတယ် Overhanging that Sabrina ဇာမပြစ်ခဲ့တာတွေကိုမမေ့နိုင်ကြသေးပါဘူး1995ရုံးကအဲ့ဒီမျိုးကလူတွေကိုနိုင်ငံတကာအတိုင်းဝိုင်းကအကာအကွယ်ပေးဖို့ပြက်ကွက်ခဲ့တဲ့ကိစ္စကိုပြန်စဉ်းစားရင်အခုလေပြားကိစ္စကိုဆုံးဖြတ်ခဲ့ကြတာပါဒါပေမဲ့ရသားတွေကိုအကာအကွယ်ပေးမယ်ဆိုတဲ့မူလရွေချက်ကနေ regime change လို့ခေါ်တဲ့အစိုးရပြောင်းပြည့်ရေးစီကိုလမ်းချော်သွားခဲ့ပါတယ် one of the biggest mistakes လေပြားမှာဝင်ဆွဲတဲ့နေရာမှာအကြီးမားဆုံးအမှားတစ်ခုကတော့ဆွေးနွေးညှိနှိုင်းဖို့ကိစ္စကိုလုံးဝငင်းဆန်ခဲ့ခြင်းပဲဖြစ်ပါတယ်ဂရာဖီအစိုးရနဲ့အပေးယူလုပ်နိုင်မဲ့အလားအလာတစ်ခုကိုမှလက်မခံခဲ့ပါဘူးဒီလိုနဲ့သူတို့ဟာအရသားတွေကိုအကာအကွယ်ပေးရေးကနေဂရာဖီအစိုးရဖြုတ်ချရေးစီကိုလမ်းကြောင်းပြောင်းသွားခဲ့တာပါဒါပြင်ဗြိတိန်အစိုးရဟာသဘုံတို့ရဲ့သဘောသဘာဝကိုသဘောမပေါက်ခဲ့ဘူးလို့လည်းအစီရင်ခံစာမှာဝေဖန်ထားပါတယ် What happened afterwards was not surprising ဒီအတွက်တင်းတင်းကြပ်ကြပ်အုပ်ချုပ်လာခဲ့တဲ့နေရာမှာလက်နက်ကိုင်တွေနိုင်ငံရေးပါတီတွေဒေသနာအဖွဲ့တွေရော့ရဲရဲနဲ့တယောက်တစ်ပေါက်လှုပ်လာကြတော့နောက်ပိုင်းဘာဖြစ်သွားလဲဆိုတာအံ့ဩစရာမဟုတ်ပါဘူးအဲဒီနောက်မှာတိုင်းပြည်ဖီအိုဖျဲဖြစ်သွားတာလည်းမဆန်းပါဘူးဒေးဗစ်ကင်မရွန်ကတော့စီးရီးယားဝင်ရောက်ဆွဲဖက်ဖို့ကိစ္စကိုအရပ်အဖွဲ့ချုပ်ကတောင်းဆိုနေပြီးကလဒမကလူမျိုးရေးကောင်စီကအတီးဖြူပေးထားတာပဲဆိုပြီးသူရဲ့လူရဲ့ကိုခုခံကာကွယ်နေပါလေ။ဒါပေမဲ့လည်းယူရင်းပြပြနေတဲ့အခြေအနေကတော့အခုထိမရက်တန်သေးပါဘူး။ Triple E အခြေစိုက်ကလဒမကကြောထောက်နောက်ခံပြုထားတဲ့အစိုးရတစ်ဖွဲ့နိုင်ငံအခြေပိုင်း Tobruk မြို့မှာအခြေစိုက်ထားတဲ့အစိုးရတစ်ဖွဲ့ဖြစ်နေပါလေ။ပြီးခဲ့တဲ့ဒီဇင်ဘာလတုန်းကတော့ညီညွတ်ရေးအစိုးရတရားဖွဲ့မယ်ဆိုပြီးသဘောတူလက်မှတ်ရေးထိုးခဲ့ကြပြီးမဲ့လက်တွေ့မှာတိုးတက်မှုတစုံတရာမတွေ့ရသေးပါဘူး။ရောက်ပြီးကင်းမဲ့နေတဲ့လေပြားနိုင်ငံဟာအခုခါမှာအရှေ့ဥရောပစီကိုလူတွေပြောင်းရွှေ့ဝင်ရောက်ရာအဓိကတကားပေါက်ကြီးဖြစ်နေပါတယ်။ဒီနှစ်တစ်နှစ်ထဲမှာပဲလေပြားကတဆင့်နေတဲ့ပင်လယ်ကိုဖြတ်တန်းပြီးဥရောပဘက်ကိုဝင်ရောက်လာဖို့ကြိုးပမ်းသူပေါင်း 35,000 ကျော်ရှိခဲ့ပြီး 3,000 ကျော်ရေနစ်သေဆုံးခဲ့ရပြီးဖြစ်ပါတယ်ခင်ဗျာ။ပုံရိပ်တွေကိုအပြင်မှာတကယ်တွေ့မြင်ခန်းစားရအောင်ကွန်ပျူတာဆော့ဖ်ဝဲသုံးတီထွင်ထားတဲ့ VR နည်းပညာသစ်ဟာလုပ်ငန်းအများစုမှာလက်တွေ့အသုံးချဖို့တီထွင်ထားတဲ့နည်းပညာဖြစ်ပါတယ်။ဒီအနည်းပညာတနေ့တခြားတိုးတက်ပြောင်းလဲလာတဲ့အတူဒီနည်းပညာသုံးကုမ္ပဏီတွေလည်းအရှို့ရှို့ပေါ်လာနေကြပါပြီ။သုံးဆွဲသူတွေအကျွဲ့တကယ့်လက်တွေ့မှာလို့တွေ့မြင်ခန်းစားရအောင်လုပ်ပေးတဲ့ဒီနည်းပညာသုံးပစ္စည်းကတခါတလေအတော့ကိုဈေးကြီးနေစေဖြစ်တာကြောင့်လူတိုင်းမသုံးနိုင်သေးပါဘူး။အခုတော့ဒီလူတိုင်းသုံးနိုင်အောင်ကြိုးစားနေတဲ့ကယ်လီဖိုးနီးယားပြည်နယ်ဆီလီကွန်ဗယ်လီဘတ်ကလေးအခြေစိုက်တဲ့ Food Type ကုမ္ပဏီကိုတွားရောက်ခဲ့တဲ့ VOA သတင်းတောက်အဲလီဇာဘက်လီရဲ့သတင်းလွှာကိုဒေါက်ခင်မျိုးသက်ကဆက်ပြီးတင်ပြပါမယ်ရှင်။Full Dive ကုမ္ပဏီကိုပူးတွဲတည်ထောင်သူယိုဆန်ဥတိုမိုအတွက်ဘာအလုပ်ရလို့တိတိကျကျမရှိဘဲတစ်နေ့တစ်နေ့ဒီမှန်ဘလူးသေးသေးလေးနဲ့လိုက်ကြည့်ရင်အချိန်ကုန်နေပေမဲ့သူကတခခုတော့အဆင်ပြေလာမယ်လို့မျှော်လင့်ထားတာပါ I think it's in my ကျွန်တော်ဝါသနာကိုကစွန့်စားခြင်းနဲ့စိတ်ရှိတယ်လေ Silicon Valley နဲ့ Russia နိုင်ငံထဲမှာကုမ္ပဏီခွဲတွေအများအပြားထောင်ထားတဲ့ Full Dive ကိုတည်ထောင်သူတွေထဲမှာ Indonesia ကလာတဲ့ဥတိုမိုလည်းပါပါတယ်သူတို့ကဗီအာနည်းပညာကိုစမတ်ဖုန်းရှိတဲ့လူတိုင်းတွေ့မြင်ခံစားနိုင်အောင်ပတ်စံမပေးဘဲသုံးနိုင်တဲ့ mobile application ကိုတည်ထွင်ထားတာပါဒါဟာ VR အတွက် YouTube သဘောမျိုးပဲဖြစ်ပါတယ်လွန်ခဲ့တဲ့နှစ်နှစ်ကဥတိုမိုဒီကုမ္ပဏီကိုစပြီးထောင်တော့ဖွံ့ဖြိုးဆဲနိုင်ငံတွေအတွက်စဉ်းစားခဲ့တာပါ Indonesia or India we're actually တတိယကမ္ဘာမှာဆိုရင်ဥပမာ Indonesia တို့ India တို့မှာဆိုအခုကျွန်တော်တို့ Silicon Valley မှာသုံးနေတာတဲ့10နှစ်လောက်ခေတ်နောက်ကျတဲ့နည်းပညာမျိုးတွေကိုသုံးနေရတာပါဒီတော့ VR လိုနည်းပညာသစ်မျိုးကိုအဲ့ဒီလိုနိုင်ငံတွေမှာသုံးနိုင်အောင်လုပ်ပေးချင်တာမို့ကျွန်တော်တို့စူးစမ်းနေတာပါပေါင်ကူတရားလေးတစ်ခုဖန်တီးနေတာပါဒီပေါင်ကူတရားဟာအမေရိကန်ကနောက်ဆုံးပေါ်နည်းပညာတွေကိုကြံကဘာနဲ့ဆက်ဆက်ပေးပြီးလူတိုင်းလည်းသုံးနိုင်အောင်လုပ်ပေးနေတာပါ First of all this is a cardboard and this is Google's DIY ကျွန်တော်ရင်ဒါဟာကပ်ပုတ်လေးတစ်ခုပါ Google က do it yourself လို့ခေါ်တဲ့ကိုယ့်ဟာကိုဖန်တီးနိုင်တဲ့နည်းပါကပ်ပြားနဲ့ plastic မှန်ဘလူးလေးတွေကိုပဲသုံးရပါတယ်သူကတော့Full Dive ကုမ္ပဏီပူးတွဲတည်ထောင်သူ Odd Out ပါဒီပစ္စည်းတွေကိုဘယ်သူမှမဆိုအွန်လိုင်းမှာဈေးပေါပေါနဲ့ဝယ်ပြီး smartphone နဲ့တွဲပြီးသုံးလိုက်တာနဲ့ VR နည်းပညာကိုလက်တွေ့ခံစားနိုင်တာပါဒါဟာ game တွေအပါအဝင် VR တွဲသုံးတာအားလုံးရော VR apps တွေဓာတ်ပုံတွေအားလုံးအတွက်လူမှုမီဒီယာမှာသုံးနိုင်အောင်လုပ်ပေးဖို့အတွက်ရည်ရွယ်တယ်လို့လည်းပြောပါတယ် Full Dive ကနောက်ဆုံးထုတ်တဲ့ app မှာတော့လက်ကင်ဖုန်းနဲ့ဖြစ်စေ360 degree လှည့်နိုင်တဲ့ရိုးရိုးကင်မရာနဲ့ဖြစ်စေဓာတ်ပုံရိုက်ပြီးဒီ app ထဲကိုထည့်ဒါကိုတငယ်ချင်းနဲ့ share လိုက်တာနဲ့ကိုထည့်ပေးလိုက်တဲ့ပုံကိုသူကတကယ်တွေ့မြင်ခံစားရနိုင်တဲ့ VR ပုံတွေရနိုင်တာပါ I want everybody to aim for the best to do the things that people have never thought of လူတိုင်းအကောင်းဆုံးကိုပဲမျှော်မှန်းကြစေချင်ပါတယ်
နောက်ဘယ်သူမှမစဉ်းစားမိတာမျိုးကိုလုပ်ဖို့ပါဒီလိုအလေးထားမျိုးရှိလာစေခြင်းပါတယ်ဒါကြောင့် VR နည်းပညာကိုလူတိုင်းလက်လန့်မိအောင်ကျွန်တော်တို့ကြိုးစားနေတာပါဒါပေမဲ့ဒါကအသိကိုအကြီးကျယ်တာမို့ဒါကိုဘယ်လိုလုပ်ရင်ရမလဲဒီနေရာမှာအသေးစိတ်လုပ်ရတာတွေတိတ်များတာမို့အသေးစိတ်တွေကိုပို့ပြီးစဉ်းစားဖို့နေတိုင်းပဲအားလုံးကိုပြောချင်ပါတယ်ကဘာကြီးအတွက်အကျိုးရှိမဲ့တစ်စုံတစ်ခုကိုဖန်တီးဖို့ကသူ့ရည်မှန်းချက်လို့ဥတုံမကပြောပါတယ်အခုထိတော့ Foldtap app ကိုဒေါင်းလုဒ်လုပ်ကြသူပေါင်းက 1.6 သန်းရှိနေပြီမို့အပြောင်းလဲပြောင်းအောင်လုပ်ချင်တဲ့သူ့ရဲ့လုပ်ရဟာလမ်းမှန်ပေါ်မှာရောက်နေပြီလို့ပြောနိုင်ပါတယ်အနာဂတ်မှာယာတီဥဟုတွေဘယ်လိုဖြစ်ပေါ်လာမလဲဆိုတာနဲ့ပတ်သက်လို့သိပ္ပံပညာရှင်တွေကမှန်းဆတဲ့အခါတချို့ကတော့အရင်ကရှိခဲ့တဲ့ယာတီဥဟုအခြေအနေတွေကိုပြန်လည်လေ့လာနေပါတယ်။ဒီလိုလေ့လာတဲ့အခါမှာတော့လူငယ်တဲ့နှစ်ရာထောင်ချီအကြာကခဲနေခဲ့တဲ့ရေခဲတွေကျန်နေသေးတဲ့အထောက်အထားတွေကိုရှာဖွေရပါတယ်။ဒီကြောင့်ဝေဘကဝတ်ရဲ့သတင်းကိုအခြေခံပြီးကိုဝင်းခမောင်ကပြောပြပေးပါလိမ့်မယ်ရှင်။ရေခဲတစ်တာတွေခဲနေတဲ့ရေခဲတုံးတွေကအစအနလေးတွေဟာရေခဲစင်မှာဖြစ်ပေါ်ခဲ့တဲ့ရေခဲတစ်တာတွင်ကအခြေအနေတစ်ခုဥပမာကော်ဖီကွက်မှောက်ကြခဲ့တာမျိုးစသဖြင့်ပြန်ပြောပြနိုင်ပါတယ်။အဲ့ဒီလိုပဲဒီဖြစ်စဉ်ကိုအချိန်အားဖြင့်ပိုကျဲပြန့်တဲ့ပမာဏတစ်ခုနဲ့စိတ်ကူးယဉ်ကြည့်နိုင်ပါတယ်။ Piece of ice is 400,000 years old. Well, ဒီရေခဲဟာနှစ်ပေါင်း၄သိန်းတန်းရှိပါပြီ။ကျွန်တော်တို့တော့ဒါအရန်ကိုတန်ဖိုးရှိတဲ့ရေခဲတုံးပါ။ကျွန်တော်တို့ကသူဒီအတိုင်းဆက်ရှိနေဖို့ပဲဖြစ်ပါတယ်။မီးတောင်ပေါက်ကွဲသလိုမျိုးဖြစ်ရတွေကိုရာသီဥတုတွေကဘယ်လိုဆုံးပြန်ခဲ့တယ်ဆိုတာနဲ့ပတ်သက်လို့သုတေသနပညာရှင်တွေသိရှိနိုင်ဖို့အတွက်တောင်ဝင်ရိုးစွန်းဒေတာတွေမှာတွေ့ရတဲ့တက်တန်းရင်ရေခဲဗဟုအတွင်းသားတွေကအကူအညီဖြစ်စေပါတယ်ဒီရေခဲတွေကိုစူးစောင်းပြီးတော့ဘရုစ်လိုလေ့လာလိုသူတွေအတွက်အသုံးပြုဖို့ကုန်းလောင်ယုံအရွယ်စားရှိတဲ့ရေခဲယုံတွေထဲမှာတင်ပေးထားပါတယ် We run them backwards ဒီရေခဲအတွင်းသားကနေတိုင်းတာလို့ရရှိတဲ့တိုင်းတာချက်တွေအတိုင်းရာသီဥတုပုံစံတွေကိုနောက်ပြန်လှည့်ကြည့်ပြီးမှန်မယ်ဆိုရင်ရှေ့မှာဖြစ်လာမဲ့ရာသီဥတုပုံစံအတွက်ကျွန်တော်တို့ကိုယုံကြည်မှုပိုဖြစ်စေမှာပါအခုလိုရေခဲအတွင်းသားတွေကနေရရှိတဲ့သတင်းချက်လက်တွေဟာအနာဂတ်ရာသီဥတုတွေကိုခန့်မှန်းဖို့အသုံးပြုတဲ့တစ်ကမ္ဘာလုံးဆိုင်ရာရာသီဥတုပုံစံငယ်တွေကိုအခုထက်ပိုပြီးတိကျစေမှာလည်းဖြစ်ပါရယ်ခင်ဗျာဒီနေ့တွေ့တဲ့အချင်းချင်းကိုပြန်ကြည့်မယ်ဆိုရင်တော့လက်နက်ကင်ပြိပက္ခတွေနဲ့နှစ်ပေါင်းများစွာကြုံတွေ့နေရတဲ့မြန်မာနိုင်ငံမှာငင်းငယ်ရင်းနဲ့အမျိုးသားရင်ကြားစစ်ရေးဟာအရေးကြီးဆုံးကိစ္စဖြစ်တယ်လို့ဒါမြန်မာအစိုးရတဲ့ဦးစားပေးဆောင်ရွက်နေတဲ့အရာဖြစ်တယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ဟာဒီဗုဒ္ဓဖူးနေ့ကုလသမဂ္ဂထွေထွေညီလာခံမိန့်ခွန်းမှာပြောကြားသွားပါတယ်ဒီတွေ့တဲ့21ရာစုပင်လုံပြည်ထောင်စုငင်းငယ်ရင်းညီလာခံမကြသိခင်တုန်းကပဲခေါ်ယူချင်ပါခဲ့တဲ့အကြောင်းအစိုးရလွှတ်တော်တမတော်တိုင်းသာလက်နက်ကိုင်အဖွဲ့တွေနိုင်ငံရေးပါတီတွေနဲ့လူမှုအခြေပြုအရက်ဖက်အဖွဲ့အစည်းတွေရဲ့ကိုယ်စားလှယ်တွေတက်ရောက်ခဲ့ကြတဲ့ဒီညီလာခံဟာအားလုံးပါဝင်ရေးမှုနဲ့ပြည်ထောင်စုစိတ်ဓာတ်ကိုအခြေပြုထားတာဖြစ်ပြီးတဟငင်းငင်းကြီးအတွက်ပထမခြေလှမ်းဖြစ်တယ်လို့လည်းတောင်ဆန်းစုကြည်ကပြောဆိုသွားပါတယ်ရှင်ကိုလိုက်အင်ကချိုရင်းတဲ့အထိနှိမ့်ပိုင်းနေဆက်ခံခဲ့ရတဲ့အိမ်အကူမိန်းကလေးငယ်နှစ်ဦးရဲ့အမှုကိုနှစ်နာချေယူညှိနှိုင်းဖြေရှင်းခဲ့တဲ့မြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်အဖွဲ့ဝင်တချို့ကိုထိထိရောက်ရောက်အရေးယူဖို့အစိုးတရက်ကိုတော့ဒီနေ့ပြည်သူ့လွှတ်တော်မှာတင်သွင်းခဲ့တာမှာဒီအစိုးကိုဆက်လက်ဆွေးနွေးဖို့လွှတ်တော်ကိုယ်စားလှယ်တွေကကန့်ကွက်သူမရှိအတည်ပြုခဲ့ပါတယ်။ရန်ကုန်မြို့ကအင်းဝအချုပ်ဆိုင်မှာနှိမ့်ဆန်းနှစ်ပတ်ခံရတဲ့ဒီအိမ်အကူမိန်းကလေးနှစ်ဦးရဲ့အမှုမှာလူ့ခွင့်ရေးကော်မရှင်ကစက်သိန်း90နဲ့နှစ်နာချေယူချေအေးစေခဲ့တဲ့အပေါ်လူ့ခွင့်ရေးတက်ကြွလှုပ်ရှားနေသူတွေကဝိုင်းဝန်းဝေဖန်နေချိန်မှာပြည်သူ့လွှတ်တော်မှာလည်းအခုလိုအရေးကြီးအစိုးတင်သွင်းအတည်ပြုတာတွေဖြစ်လာတာပါရှင်။စီးရီးယားနိုင်ငံကအဓိကကြတဲ့ဒေသတွေပေါ်မှာစစ်လေရင်ပြန်တန်းတာတွေအဆုံးသတ်ဖို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီကတောင်းဆိုပြီးနိုင်ပိုင်းအတွင်းမှာပဲအလက်ပုံမျိုးအတွင်းကသဘုံတွေထိန်းချုပ်ရာနေရတော့များပုံထုနေညပိုင်းကလေကြောင်းကနေတိုက်ခိုက်တာခံရပါတယ်။ဒါဟာလပောင်းများစွာကာလအတွင်းမှာအပြင်းထန်ဆုံးတိုက်ခိုက်မှုလည်းဖြစ်ပါတယ်။အတိုက်ခံလှုပ်ရှားသူတွေကတော့ဒီတိုက်ခိုက်မှုဟာစီးရီးယားဆိုရလက်ချက်လိုချက်ချင်းထောက်ပြပြောဆိုနေကြပြီးတော့စီးရီးယားဆိုရဘက်ကတော့အဆုံးတရားမချက်မပေးပါဘူး။မင်းညာကလေကြောင်းတိုက်ခိုက်မှုတွေနောက်ပိုင်းတင်းနေမနက်ပိုင်းမှာလည်းအလက်ပုံမျိုးစင်ကြေပုံအရက်တွေမှာတိုက်ပွဲတွေပြင်းပြင်းထန်ထန်ပြန်ပြီးတော့ဖြစ်နေပါတယ်ရှင်။ဒီကနေ့ကျတော့ VOA TV သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ Tomorrow ရဲ့ VOA TV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးပါရစေ။ VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။